ARSA ပင်ကလီအစိုးရအကြံဖတ်သမားများရဲ့အကြံဖတ်တပ်ဖြတ်ခြင်းခံခဲ့ရတဲ့ကိုင်းကြီးမျိုးရွာမှရွာသားတွေဟာနေရက်တို့မပြောင်းလို့ကြောင်းနဲ့ကိုင်းကြီးရခိုင်ရွာအနီးမှာယာယီတဲနဲ့နေထိုင်သွားမယ်လို့ရွာသားအချို့ကပြောပါရတယ်။အဲ့ဒီလိုနေရက်တို့မပြောင်းလို့ခြင်းမှာလုံခြုံရေးစိတ်မချရခြင်းမျိုးရွာဟာတောတောင်တွေရဲ့အလဲမှာရှိပြီးတွားလာရန်ခက်ခဲတဲ့အတွက်အရေးပေါ်အခြေအနေကြုံလာပါကကားလန်းတို့ရောက်ဖို့အချိန်တနားရီခန့်ခြေလင်းလျှောက်ရတဲ့အတွက်နေရက်ပြန်ရန်စိုးရိမ်ခြင်းဖြစ်ပြီးဖြစ်နိုင်မယ်ဆိုပါကကိုင်းကြီးရခိုင်ကျေးရွာအနီးမှာယာယီတဲထိုးပြီးနေထိုင်လို့ကြောင်းလဲပြောဆိုကြတာဖြစ်ပါတယ်။ကိုင်းကြီးမျိုးရွာမှကျေးရွာအုပ်ချုပ်ရေးမှူးဦးဆန်ထွန်းကနေရက်တို့ပြန်မယ်ဆိုပါကလုံခြုံရေးအတွက်စိုးရိမ်ရတဲ့အကြောင်းပြောပါတယ်။ပြီးခဲ့တဲ့ဩဂလ5ရက်နေ့ကတောင်ရသို့သွားရောက်တဲ့မြို့တိုင်းသား10ဦးအား ARSA ဘင်္ဂါလီအစွန်းရောက်အကြံဖတ်သမားတွေကအကြံဖတ်တက်ဖြတ်ခဲ့တဲ့အတွက်မြို့တိုင်းသားတွေအနေနဲ့စိုးရိမ်မှုများရှိနေပြီးနေရက်တို့ပြန်မသွားလို့ကြောင်းပြောဆိုမှုတွေရှိနေတာဖြစ်ပါတယ်။အဲ့ဒီကြေးရွာမှာမြို့တိုင်းသား230ဦးခန့်ဟာဘူးတီတောင်မြို့ရှိအလိုတော်ပြည့်ဖုံးတော်ကြီးကျောင်းမှာခိုလုံလျက်ရှိပြီးမကြခင်ရက်ပိုင်းအတွင်းကိုင်းကြီးရခိုင်ကြေးရွာအနီးမှာယာယီတဲတွေနဲ့နေထိုင်သွားမှာဖြစ်ကြောင်းဒါပေမဲ့လည်းအသက်မွေးဝမ်းကြောင်းဖြစ်တဲ့တောင်ရလုပ်ငန်းတွေပျက်စီးဆုံးရှုံးသွားတဲ့အတွက်စားသောက်ရေးအခက်အခဲတွေဖြစ်လာနိုင်ကြောင်းအလားတူပင်ပိုင်ဆိုင်ထားတဲ့နွားဝက်တွေနဲ့တူလောင်ထားတဲ့စပားတွေလည်းပျက်စီးဆုံးရှုံးခဲ့ကြောင်းသိရပါဗျ။